ကပလီပင်လယ်ပြင်မှာလေရုမငြိမ်မသက်မှုတွေဖြစ်ပေါ်နေခြင်းကြောင့်အချိန်ကာမဟုတ်မူရခြင်းနဲ့အတူမိုးထစ်ချုံခြင်းမိုးကြိုးပစ်ခြင်းလျှက်စီးလက်ခြင်းနဲ့မိုးသီးကျွေခြင်းများဖြစ်ပေါ်နိုင်တယ်လို့နိုဝင်ဘာလ14ရက်မှာမော်လီဝတ်သားနယ်ဆလာဗီရညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ပါတယ်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရုံမှာလေနွေတွေနဲ့တရုတ်ပြည်မကြီးပေါ်မှာရှိတဲ့လေပြာကြီးရဝန်းဒေသမှာရွေရှားလာတဲ့လေအေးများတွေ့ဆုံမှုကြောင့်၎င်းကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းတို့မှာလေရုမငြိမ်မသက်မှုများဖြစ်ပေါ်နေခြင်းကြောင့်၎င်းတနင်္သာရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့နေပြီးတော့မန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကွက်ကြားမှနေရာကျဲကျဲမုတ်ထချုံရွာလိုင်းကြောင်းထုတ်ပြန်ကြမှာပါရှိပါရယ်ရှင်အတွက်ကြောင့်ပြည်သူများအနေနဲ့အချိန်ကာမဟုတ်မူရခြင်းနဲ့အတူမိုးထစ်ချုံခြင်းမိုးကြိုးပစ်ခြင်းလျှက်စီးလက်ခြင်းနဲ့မိုးသီးကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်တာကြောင့်ကြိုတင်သတိပြုနိုင်မှရန်မိုးဆက်လကထုတ်ပြန်ထားတာဖြစ်ပါတယ်။ဒါပြင်ဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းနဲ့ရင်းနှီးဆက်ဆက်လျက်ရှိတဲ့ကပလီပင်လယ်ပြင်တောင်ပိုင်းတို့မှာလာမယ့်48နာရီအတွင်းလေပြင်းရနဲ့ရေဝံတစ်ခုဖြစ်ပေါ်နိုင်တယ်လို့လည်းမိုးဆက်လကခန့်မှန်းထားပါတယ်။လာမယ့်2ရက်အတွင်းပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ AR တိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှနေရာကျဲကျဲမိုးထစ်ချုံရွာနိုင်ကြောင်းမိုးဆက်လမှထုတ်ပြန်ထားပါတယ်။